တော့ကိုကျော်ထက်အဲ့လိုဖုန်းနေပါတယ်ညာတယ်ဆိုရင်လည်းသူ့လည်းယုံကြည်တာပါတယ်ဘရောမှဟိုလိုက်ပြီးတော့အဲ့လိုဟိုလိုက်ပြီးတော့ကတိခတ်ဖက်ရစ်ပြီးတော့ကြည်ရတယ်ပါအဲ့လိုစစ်တိုင်ပါအဲ့လိုမျိုးလည်းရှိမရှိအဲ့လိုပေါ့အဲ့လိုအိမ်နောက်ရဲ့တက်တက်လို့ကိုမထင်လာတဲ့အရာတခုဖြစ်ခဲ့မယ်ဆိုရင်တော့ဖြစ်လာမှာတော့သိမှာပေါ့နော်ဟိုဖြစ်လာမှာသိမှာပေါ့တည်ငြိမ်မယ်လို့စဉ်းစားထားတာပေါ့နော်ကိုကငါတည်ငြိမ်မယ်ငါတည်ငြိမ်လိုက်မယ်လို့စဉ်းစားထားတာဒါပေမဲ့ဘာမှဖြစ်သေးတော့ဘာပြောလို့ချိုးပြောလို့မရအောင်เออบลูชิเนี่ยมีมั้ยพี่ๆชิดตาတော့ชิดตาอะไรတော့ไม่เหยาะว่ะโอเคอําคลียามาบูชิดตาคลียามาบูชิดตาเย็นน้องอ่ะเราไม่ชิดงาไม่มาเนี่ยงาพัดไล่ป้องมั้ยงาไม่มาเลยไปบ้าดอกอะแม่จะไม่ได้แล้วไม่ได้โดบ้ามาโดบ้ามามาจิอ่ะมาจิอ่ะဒီမှာအမျိုးသမီးတွေအများတော့အဖေအိမ်အောင်ရှင်ဖြစ်သွားရင်ယောက်ကြားရဲ့တာဝန်တွေခလေးရဲ့တာဝန်တွေအိမ်နောက်တာဝန်တွေကိုပဲလုံးဝမဲ့တာဝန်ပေါ့နော်ကျန်တာကိုနဲ့မဆိုင်တဲ့ကဘာကြီးတစ်ခုကတီးသန့်လိုမျိုးကိုရင်းနိုင်ငံအများတော့အဖေအမျိုးသမီးတွေအိမ်အောင်ရှင်မျိုးသမီးကတတ်မှတ်ကြတယ်လူကြီးတွေကလည်းအဲ့လိုပဲသားသမီးတွေဟိုဘယ်လိုပြောမလဲဖြစ်လာရင်အဲ့လိုဖြစ်ရမယ်ဆိုပြီးတော့သူ့ရဲ့ဘောင်ကြီးရဲ့ကိုထည့်ထားတယ်လို့ပုံစံမျိုးကြီးလုပ်ထားတာပေါ့နော်ဒါမဲ့ရွှေတော့ကအမေကတော့ကိုယ့်ရဲ့တာဝန်ကိုကျေတဲ့အပြင်ကိုဘွားအတွက်တိုးတက်ရာတိုးတက်ကြောင်းလမ်းကြောင်းနဲ့ကိုဘွားအတွက်ဖြစ်မဲ့လမ်းဟိုခွာတွေအကုန်လုံးကိုသားသမီးကလည်းကိုဘွားအတွက်ကိုလုံးနေ။ယောက်ျားကလည်းဒါကိုယ့်ရဲ့အိမ်တောင်အတွက်ပေါ့သူ့ဘွားအတွက်ကိုသူရုံးကန်နေတယ်။အမျိုးသမီးတွေကဘာဖြစ်လို့အိမ်ထဲမှာပဲဒီအိမ်လုတ်ပြီးတော့ဟိုနေရမှာလဲ။ကိုစွမ်းနိုင်တဲ့ဟာရွှေကို online နဲ့တင်တယ်ကွာ။ရွှေအပြင်မထွက်နိုင်ဘူး။အပြင်မထွက်နိုင်ဘူးပေါ့။အိမ်မာရင်တင်တာပေါ့။အဲ့လိုမျိုးຢာတွေကိုပြေရအောင်တင်ယူရမယ်အိမ်အောင်ရှင်ဖြစ်သွားတာဟိုအားလုံးပြီးဆုံးသွားတာမဟုတ်ဘူးပေါ့နော်ကိုဘွားစကျင်တဲ့အချိန်မှာစလို့ရအဲ့တော့ရွှေရိုးအနေနဲ့ဘာသာရဲ့ပဲဖြစ်ဖြစ်ဘာပဲဖြစ်ကိုအတွက်တင်ယူခင်းတယ်ပေါ့နော်ဟုတ်တယ်အဲ့လိုမနေသေးဘူးရွှေဆိုလို့ရှိရင်သမီးចောင်းတက်တဲ့အရွယ်အထိရွှေဘာမှအဲ့လိုမျိုးမလုပ်ခဲ့ဘူးပေါ့နော်ရိုက်ကူးရေးလုပ်တယ်ဒါပဲဒါပေမဲ့သမီးចောင်းတက်ပြီးသမီးကိုចောင်းပို့လိုက်ပြီးဆိုတော့သမီးចောင်းပို့လိုက်တဲ့အချိန်မှာကိုမရိုက်ကူးရေးမရှိဘူးဆိုရင်ဒါဒီနောက်ပိုင်းကျတော့ရိုက်ကူးရေးမရှိတာများတယ်လေအဲ့လိုမျိုးဆိုတော့ဘာမှလုံးဝမလဲငါဘာအတွက်လုပ်ရမလဲငါရဲ့ခန္ဓာကိုယ်အတွက်ငါရဲ့ဘဝတက်လန်းညောင်းအတွက်ငါဘာကိုကိုအတွက်ကိုဘာကြီးလုပ်မလဲဆိုတော့စဉ်းစားပြီးတော့လုံးသိနေပေါ့နော်အဲ့လိုမျိုးကြီးငါရဲ့တာဝန်တွေပြီးသွားပြီငါဒီထဲမှာပဲဟောပြအဲ့လိုမျိုးတော့မျိုးသမီးကြီးအိမ်နောက်ကမျိုးသမီးအများဆုံးအဖြစ်မနေသေးဘူးပေါ့နော်အဲ့ဒါမှကိုရဲ့ခွင့်ရေးဆိုတာဘာမှပြောလို့မရဘူးအရာအလုံးကဖြစ်နိုင်တယ်ဒီခုခေတ်အခြေအနေကြီးမှာအားလုံးဘာမှမဆိုဖြစ်နိုင်တယ် online ကနေပြီးတော့လေဘာအလုပ်တွေကပေါ်လာနိုင်တယ်အဲ့တော့ဒီလိုအခြေအနေမျိုးမှာကိုအတွက်တစ်ခုခုတော့ကိုပိုင်အချိန်မှာရအောင်ယူထားတင်တယ်ဟုတ်ဟောအရာအလုံးတော့မလွယ်ဘူးပေါ့နော်အကုန်လုံးသူ့အချိန်နဲ့သူမျက်မျက်တတဖြစ်အောင်အကုန်လုံးရယ်ရွှေဆိုရင်ဘာမှလက်မလုပ်ဘူးကလေးကိုလည်းရအောင်ဟိုဟာထိန်းသိမ်းဆောက်ရှောက်ပြီးတော့ဟိုထည့်ပေးတယ်အဲကလေးအတွက်အကုန်လုပ်ပေးတယ်အဲမျိုးသားအတွက်ဆိုရင်လည်းအကုန်သူလုံးချင်တာသူ့အတွက်အကုန်လုံးလုပ်ပေးရနောက်ပြီးတော့အဲဂျိုက်ကူးရေးတွေပေါ့ဂျိုက်ကူးရေးတွေရှိလာလို့ရှိရင်လည်းကိုယ်ပဲစီစဉ်ဆောင်ရွက်ပြီးတော့လုပ်တယ်နောက်ပြီးတော့သမီးဂျိုက်ကူးရေးတွေပေါ့သမီးကအကြောင်းထက်တယ်နောက်ပြီးတော့အဲကြော်ညာကြီးလက်ခံထားတာတွေပေါ့ကလေးဂျိုက်ကူးရေးတွေလည်းလုပ်ပေးတယ်နောက်ပြီးတော့ကိုယ့်အတွက်အခုဒီထိုင်းစာဆိုလို့ရှိရင်လည်းအိမ်စာလောက်ရတယ်တက်ယုံနဲ့မရဘူး तू ကလေဟိုဘယ်လိုပြောမလဲတင်းတန်းတက်ယုံနဲ့မရဘူးအိမ်မှာစာပြန်လောက်ရတယ်အားတဲ့အချိန်မှာလိမ့်လက်တို့လောက်ရတယ်အဲ့လိုအရာတွေကိုလည်းရွှေရအောင်လောက်ရတာပေါ့နော်အဲ့လိုပဲအချိန်တွေကိုတကန့်အကုန်ဖက်ပြီးတော့လောက်ရတယ်မျိုးတော့မနှမျိုးဘာဖြစ်လို့လဲဆိုတော့ပြောရမယ်ဆိုရင်ရွှေကအခုမှတော့မပို့ပြီးအလုပ်လုပ်လာတာအရင်တော့ရှင်အပြိုဘွားတော့ကဒီဘယ်လိုပြောမလဲအောင်မြင်တယ်လို့တောင်ပြောလို့မရအောင်အလုပ်ဆိုရင်လည်းရွှေကအဲ့လိုအရန်ဖြစ်ချင်တဲ့တဲမှာလည်းမပါဘူးအောင်လည်းမအောင်မြင်ချင်ဘူးမဖြစ်ချင်ဘူးရိုက်နေရတဲ့ရမ်းရိုက်နေရတာကိုလည်းရွှေအဲ့လိုမျိုးပေါ့နော်ကြိုက်တယ်တဲမှာဘာအဲ့လိုဖြစ်အောင်လဲရွှေကမလုပ်ဘူးအဲ့တုန်းကမလုပ်ခဲ့တာပေါ့နော်စိတ်တဲတိတ်မဝင်စားခဲ့ဘူးဒါအခုအိမ်အောင်ရှင်ဖြစ်ပြီးတော့ဒီသမီးလေးမွေးပြီးတော့မှပါကြော်ညာတွေဆိုလို့လည်းစိတ်ဓာတ်ရိုက်ကူးရေးဆိုလို့ရှိရင်လည်းပြန်ပြီးတော့လှုပ်လာတာပေါ့နော်ဟုတ်ကဲ့ယောက်ျားတော့ဟိုရင်လည်းကျတို့ MRT ဖုန်းနဲ့သူနဲ့လက်တွဲပြီးလှုပ်လှုပ်နေတယ်ကစာချုပ်ရှိတယ်ကပင်တရတို့ဘာကိုထွက်သွားရင်အဲ့လို6လအဲ7လအဲ့လိုမျိုးထွက်တာပေါ့နော်အဲ့လိုမျိုးထွက်ရတယ်အဲဒါကလည်းအိမ်အောင်ဘက်ပေါ်မှာယုံကြည်မှုရှိရမယ်နောက်ပြီးတော့သူ့ကိုအဲပေါ့လှလှလက်လက်သူ့အလုပ်ကိုသူလုံးနိုင်အောင်ရွှေတို့ကမင်းကလေးအနေနဲ့မင်းမျိုးသမီးအနေနဲ့လှုပ်ပေးရမယ်ပေါ့နော်ဟို
ยงจีเสียช้ามัวรอยงจีเสียช้าลุยอะไรลุงมันยงจีเสียช้าแล้วเนาะท่านนายเดือดร้อนเดือดร้อนส่วนคู่โหก็เลี้ยงมวยบีโดมาช่วยคุณน่ะเธอช่วยมาลูกเดียร์ยามยานเนี่ยโอ้ก็จะแทบตัวบีส่วนเนี่ยคลีอาชินเนี่ยเดี๋ยวช่วยซาเตนนักกีฬาชินเนี่ยนับว่าลูกใช้กู้ยืมจอยากกีฬาชินเนี่ยนับว่าลูกเองกีฬาชินไอ้ยายเนี่ยเป็นชินเนี่ยเราจะมาช่วยลูกท่านนายที่ไปวินาไอ้ลูกอยู่เลยเจ้าเส้นใจมาชินแล้วก็จะแทบลูกฟงเนี่ยพาเรียนเลยส่วนเนี่ยตู้เลยยงจีอาบาร์เลยไปร้องมาไล่บีโอลูกไล่ไปก็ตีคาเฟ่เย็บไปจี้ยาไปไอ้ลูกเสด็จไปไอ้ลูกมันเลยชิมชิไอ้ลูกบอกไอ้ลูกไอ้นายเนี่ยมันแต่ลูกกูมันเทน่าได้ยาคือเช็คแค่เมื่อส่วนเนาะชิลามาเราตีมาบอเนาะโอ้ชิลามาตีมาบอทำให้แม่เลยช่วยสิแต่บอทายาเปลี่ยวอ่ะเมื่อส่วนช่วยอ่ะลูกเรียกงงชิชิคิงเงินแต่ตรงนี้มันชิไอ้ลูกชิชิคิงเงินเนี่ยจ้าเราไปเปลี่ยวเลยไปรู้ชิ้นนี้ว่าชิลาชิลาไอ้ลูกช่วยเราไปเปลี่ยวชิชิคิงเงินเนี่ยไปแค่ตั้งแม่บอเนาะไอ้ position เราเลยส่งเงินเช็คกูเลยไอ้ลูกไปช้าไปลูกสินาทาเลยทำไมตีเงินไม่รู้สินาทาเราเราก็หัวงาตีเงินไม่งาตีเงินเล็กไม่รู้สินาทาทำไมบ้านพี่ติดรถบ้านเจ้าลุงเจ้าลุงไม่ยาวอันนั้นแหละมันพี่ติดรถเจ้าลุงไม่ยาวกูละมาช่วยลุงลุงไอ้ชียี่นี่เนี่ยประเดี๋ยวเนาะเลยฟีลิ่งนี่ไปไอ้ลูกกูมันพี่เฉียวหัวเนาะมันพี่เฉียวไอ้ลูกปูประมาณโต๊ะกันเลยมันพี่เฉียวโอ้โหเอซีซีเนี่ยคือแบบจริงๆเอ๊ะซะๆจริงๆตั้งแต่ปีวายปีวาละแหละไอ้โหลမျိုးหลူမျိုးบ่เนาะถ้าแม้แล้วไอ้โหลตาပြောล่ะว่าประมาณไอ้โหลแล้วไม่ซึ้งซ้ําไม่บ่าวว่าไปโหลแล้วซอแล้วกูจะแท้กูไอ้ป้ายเนี่ยปัดตาโหลတော့อชวยอ่ะยงเลยยงจีท้าได้ตัวอ่ะแหละบิโลပြောเนี่ยอธิกก็တော့ขามาตีละลงမျိုးกูจินเตียก้าวเนี่ยอย่าจะตีออกซอดิบิโลชินเนี่ยไม่ใช่ชินด่าတော့ชินด่าอะไรတော့ไม่ยอมอ่ะว่ะตักแค่คลีอ่ะละบ่ไม่ยอมว่าดิโอเคอ่ะมันคลีอ่ะมาบ่ชินด่าคลีอ่ะมาบ่ชินด่าเย็นน้องอ่ะเราชินเอ้ยหมอตูอ่ะกูมีตาซูตัวเปียงเลยลาเลยปอเนาะตูนอกวีว่าเราคุณน่ะเปียวตะโลกูจินเตียก้าวลาเลยงาบัดตีละลงลาเลยไอ้หลออย่าๆอะแพ็ดๆก็ปัดตะโลตูอ่ะเปียงเลยลาก้าวลงเปียงเลยชินนี่เปียงเลยลาล่ะปอเนาะชื่อรู้ด้วยยังโหมีตาซูตัวก้าวน่ะปอเนาะถ้าหลูไรโหบ่รู้เปียงมะเลยบ่ดูเมียนๆนะดิโลเปียงเลยลาก้าวไล่ตาสู้ภิ้วอกုံลงอ่ะเปียวย่ะแม่อเนท้าที่ตูผิดลาล่ะปอเนาะไอ้หลอမျိုးซอโหสวยอ่ะอคูปูฉิดตาปอฮะอะล่ะเนี่ยก็ไม่ยาเลยไม่ติดเลยอ๋อเชรุเนมีดาสุเลียวแฟมิลี่เดียวชิปไปจ้าตัวเลยเจซุอ้ายติมาเลยเชรุก่อนเนาะอะยินแท้โกโกพี่รอที่ลุปัญญาอะลุกเลดิอะยินโนว่าဆိုလို့ချင်းတော်တော်မလုတ်ပဲနဲ့ထားနေရနေပြီးတော့ပေါ့เนาะတော်တော်နည်းနည်းပါလေးတော့ခက်ကြဲကြဲလေးပဲဖြစ်ဖြစ်တော့ရွှေလို့လုံနေပါတယ်အဲ့တော့မိသားစုလေးပို့ရွှေတို့ချစ်ပေးကြပါရွှေတို့ချစ်တဲ့ပရိသတ်ပေါ့အများများသားမြေရွှေတို့ fan တွေက Facebook page နဲ့ TikTok မှာပို့များတယ်ပေါ့เนาะအဲ့ fan တွေကိုရွှေဟိုမမြင်ဘူးပေမဲ့မသိပေမဲ့လည်းရွှေတယောက်ချင်းစီကိုအများတန်းဟိုဘယ်လိုပြောရမလဲကျေးဇူးတင်တယ်ချစ်လက်ချစ်တယ်ပြီးတော့မိုကြီးလေးကိုပြောတဲ့ comment တွေအကုန်လုံးဆိုလဲရွှေမိုကြီးလေးပြရတယ်ဘယ်မမကတော့မူကြီးလေးကိုဘယ်လိုလေးပြောတာနော်ဘယ်မမကမူကြီးလေးကိုအာဝါပေးလိုက်တာအဲ့လိုပြောပြောတူတော်မတချို့ပြိသက်တည်းရဲ့နာမည်တွေထက်ကထက်ကအဲ့လိုပုံနေအောက်တိုင်းမှာပေးတဲ့ပြိသက်တွေဆိုမူကြီးကတိနေအဲ့လိုမျိုးထီရွှေပြိသက်ကိုတော့ချစ်ပါတယ်ဟုတ်